ဝမ်လင်းရဲ့ရင်ရဆက်ဝိုင်းကြားမှာပိတ်မိနေတဲ့ရှောင်းရန်ကတကယ်တော့အဲ့ဒီနေရာမှာမရှိတော့ပါဘူးသူကကိုဘွားတစ်ခုပဲခြံထားခဲ့ပြီးတကယ်တမ်းမှာတော့အပြင်ကိုလွတ်အောင်ထွက်သွားခဲ့တာပါဝမ်လင်းကဒါကိုသိသွားတဲ့အခါဒီကောင်ကကိုလှည့်စားသွားတာပဲဆိုပြီးတကယ်ကိုဒေါသထွက်သွားပါတယ်ရှောင်းရန်ကတော့အပြင်ရောက်တာနဲ့သူ့ရဲ့မြီးလေးကိုစီးပြီးငါကတော့အကြံနဲ့အရင်လက်ပြီးနောက်မှပဲတွေ့ကြတာပေါ့ဆိုပြီးအဝေးကိုပြေးပါတော့တယ်ဒါပေမဲ့ဝမ်လင်းကလည်းအရှုံးမပေးပါဘူးကောင်းကင်ဘော်ကနေပြန်တန်းပြီးရင်ရန်စွမ်းရည်တွေပါတဲ့အတွေးပုံကြီးကိုထုတ်သုံးလိုက်ပါတယ်အဲ့ဒီအတွေးပုံတွေကနေဓာတ်မိုးတွေရွာချလိုက်တဲ့ခါမှာတော့ရှောင်းရန်တယောက်မြည်စီရင်အသေးအတန်ရှောင်းရပါတော့တယ်ဓာတ်တွေကမျက်စိပါတလူမျိုးနောက်ကနေတကောက်ကောက်လိုက်နေတာပါကန်ဆိုချင်တော့ရှောင်းရန်ရဲ့မြည်ကအရေးထဲမှာသူ့ကိုပစ်ချပြီးထွက်ပြေးသွားလို့ရှောင်းရန်တယောက်ခုံတော်ထဲမှာခေါင်းဆိုင်ပြီးကြံခဲ့ရပါတယ်ဒီမြင်ကွင်းကိုကြည့်နေတဲ့မေတူရှာရွှင်းအားရှောင်းရီရှမ်းလီမူဝမ်တို့ကတော့မြည်လက်ပေါ်မှာထိုင်ပြီးနေကြစစ်စားရင်းအေးစစ်စစ်ကြည့်နေကြတာပါရှောင်းရန်တယောက်ခုံတော်ထဲကထပ်လာပြီးမပြေးတာတော့ဘူးအသေးလဲပဲပြန်ချရတော့မယ်ဆိုပြီးသူ့ရဲ့အေယာမလက်နက်ကြီးကိုထုတ်လိုက်ပါတယ်ရှောင်းရန်ရဲ့လက်နက်နဲ့ဝမ်လင်းရဲ့ဓာတ်စွမ်းတွေထိတ်တိုက်တွေ့တဲ့ခါမှာတော့ကောင်းကင်တစ်ခုလုံးတုံဟဲသွားပါတယ်ဝမ်လင်းကလည်းရှောင်းရန်ရဲ့စွမ်းအားကိုအောက်သွားပြီးဒီကောင်ကငါထင်ထားတာတက်ပိုတန်တာပဲဆိုပြီးတတိထားပြီးတိုက်ခိုက်ပါတော့တယ်နှစ်ယောက်သားကောင်းကင်ပေါ်မှာလက်နက်ချင်းထိတန်တွေတစ်ဖြန်းဖြန်းနဲ့တကယ်ကိုအကျိတ်အနေရှိလာပါတယ်နောက်ဆုံးမှာတော့နှစ်ယောက်လုံးဒဏ်ရာကိုစီနဲ့အမောတကောဖြစ်သွားကြပါတယ်ရှောင်းရန်တယောက်ဒီဝမ်လင်းရဲ့လက်ကနေအပြတ်တက်လွတ်မြောက်နိုင်မှာမလားအနောက်ကနေနေကြစစ်စားပြီးကြည့်နေတဲ့မင်းသမီးတွေကရောဝင်ကူကြအောင်မလားဆိုတာအပိုင်းလေးမှာဆက်ကြည့်လိုက်ရအောင်အခုလိုစိတ်ဝင်စားဖို့ကောင်းတဲ့ recap လေးတွေဆက်ကြည့်ဖို့ကျွန်တော်ရဲ့အကောင့်လေးကို follow လုပ်ထားပါဦးဗျ